တာရဲ့မင်္ဂလာကောင်တစ်ခုမှာဓမ္မအိတ်ခံကျွေးမွေးဖို့အတွက်ချက်ပြုတ်ပြင်ဆင်နေကြတာကို My Love Cooking ပရိသတ်တွေသိရှိနိုင်တဲ့အတွက်ရိုက်ကူးတင်ဆက်ပြသလိုက်ခြင်းဖြစ်ပါလိမ့်ရှင်။ဓမ္မချက်တဲ့နေရာမှာအဓိကပါဝင်ပစ္စည်းတွေဖြစ်တဲ့တီဟိုစီစပြည့်ချောက်ရောင်စုံဂျယ်လီနဲ့ဟင်းခက်အမွှေးကြိုင်ဓမ္မမဆလာနဲ့တကြားတို့ကိုအချိုးကျရောဆက်ပြင်ဆင်ထားရပါတယ်။ဓမ္မောက်ချက်တဲ့အခါမှာလည်းလူအင်အားတေချာသုံးပြီးသူ့တာဝန်နဲ့သူစေတနာပပချက်ပြုတ်ပေးကြတဲ့အိုတကြီးအဖွဲ့ဝင်တွေဖြစ်ပါတယ်။ဓမ္မောက်ချက်တဲ့နေရာမှာအကောင်းဆုံးဆန်ကိုရွေးချယ်အသုံးပြုပြီးတစ်ပြက်ကို2ပြည်နှုံးနဲ့ထမင်းပေါင်းပုံနဲ့ချက်ပြုတ်ကြတာဖြစ်ပါတယ်။သမင်းပေါင်းပိုထဲမှာအချိန်တနာရီကြာအောင်ပေါင်းပြီးတဲ့အခါမှာတော့ဓမ္မောက်စတင်ဖောက်ကြတော့မှာဖြစ်ပါတယ်။ဓမ္မောက်ဖောက်တဲ့အခါမှာအနံ့အရသာအတွက်ထောပတ်စီနိုစိန်စတာတွေအပြင်တီဟိုစီဟင်းခက်အမွှေးကြိုင်ရောနဲ့ဓမ္မောက်အယောင်တို့ကိုရောဆက်အသုံးပြုရပါတယ်တဲ့။ဓမ္မောက်ဖောက်တဲ့ပေါင်းပစ္စည်းအလုံးထည့်ပြီးသွားပြီဆိုရင်တော့ထမင်းပေါင်းစင်နဲ့45မိနစ်ဝန်းကျင်ပြန်ပေါင်းခံကြရပြန်ပါတယ်။45မိနစ်လောက်ပြန်ပေါင်းခံပြီးရဲ့အခါမှာအနံ့ရတာနဲ့ပြည့်စုံတဲ့ဓမ္မောက်ကတော့လာသမျှအဲပရိသတ်တွေကိုဧည့်ခံနိုင်မှုရန်အတွက်အဆင်သင့်ဖြစ်ခဲ့ပါပြီ။တစ်ချိန်တည်းမှာပဲဓမ္မောက်နဲ့တွဲဖက်စားသုံးဖို့ချက်သားချက်ဖို့ရန်ပြင်ဆင်ရပြန်ပါတယ်။ချက်သားကိုတက်စင်အောင်ဆေးကြောပြီးဟင်းခက်ချက်သားမုံနနွန်းမုံမယုတ်တိအယောင်နဲ့မုံစားရင်းချက်တော်မျိုးစီစသည်တို့ကိုထည့်ပြီးချက်သားကိုနေနှက်ရပြန်ပါတယ်။ချက်သားအိုးကြီးချက်ချက်တဲ့အခါမှာဟင်းအိုးရဲ့အောက်ခြေကကြံအချောင်းလေးတွေကိုခင်းပြီးတော့ချက်ရတာကဟင်းရဲ့အရသာကိုပိုပြီးပြည့်စုံစေတယ်လို့ပြောပြလိုက်ပါသေးတယ်။လူအင်အားသုံးပြီးချက်ပြုတ်ခဲ့ကြတဲ့အိုတကြီးတွေရဲ့ပြင်ဆင်မှုကတော့မနက်အစောဆုံးအချိန်မှာဓမ္မောက်လေးချက်သားချက်ရဲ့အနံ့အရသာကလည်းမှုပြန့်နေခဲ့ပါပြီစီ
စီပူပူမှာပဇွန်ကြောင့်နိုင်ရင်းနဲ့ကြော်ထားတဲ့ငရုတ်သီးလေးဝေကြော်ကိုလည်းဓာတ်မောင်းနဲ့တွဲဖက်စားသုံးနိုင်ပါသေးတယ်အီပြေစေရန်မကြီးသီးစိမ့်ပြုတ်ရည်ချင်မောင်ရွက်နဲ့ရောဆက်ထားတဲ့အရသာရှိတဲ့ချင်ဟင်းကိုလည်းချက်ပြုတ်ပေးကြရပါတယ်အခုဆိုရင်တော့စပုံမှုတွေရဲ့လက်ရအနမ်းရတာနဲ့ပြည်စုံတဲ့ဒန်မောက်ချန်နီဗီဒီယိုလေးကို My Love Cooking ကရိုက်ကူးတင်ဆက်မျှဝေခဲ့တာပဲဖြစ်ပါတယ်ရှင်ကျမရဲ့ My Love Cooking Channel လေးကို Like and Subscribe လေးလုပ်ပြီးဝန်းရံပေးပါအောင်ရှင်နောက်ထပ်အရသာရှိတဲ့ဗီဒီယိုတွေချက်ပြုတ်မျှဝေနဲ့ပြန်လာခဲ့ပါမယ်တတာ See you in the next video